တက္ကသိုလ်ရဲ့စနစ်ချအတုတ်တွေပေါ့နော်တွေ့ပြီအဲ့မှာတွေ့ပြီတွေ့တော့စားကျင်တယ်မင်းကလေးဆိုကြိုက်တယ်လေအဲ့လိုမျိုးအတုတ်အဆက်တွေဆိုစားကျင်ဒါပေမဲ့အဲ့လိုမျိုးဂျောင်းဝင်းတဲ့ကိုရောက်တယ်ပေါ့နော်ရောက်တော့ဖက်စကာနဲ့စီးပြီးတော့သွားတော့ဘေးဘက်နဲ့ကြည့်ရော်လဲလေခွေးလိုပဲဘလို့ရွာကိုရောက်သွားလို့ခံစားရအာရှာပြီးပြူကြတဲ့လေခွေးနေနဲ့လေတွေလည်းတဖြူဖြူတိုက်ပေါ့နော်အဲ့ဒါကြောင့်ကြိုက်တယ်ကြိုက်တယ်ဆိုတော့ကိုကလည်းဟိုတဲ့အဲ့လိုမျိုးလေတဖြူအဲ့လိုမျိုးလေခွေးနေပါအဲ့လိုမျိုးကြည့်ရအောင်လဲကြိုက်တော့ဩမိုက်တယ်ပေါ့အဲ့ဒါနေပြီးတော့ဆယ်မိုင်မှတ်တိုင်မှာဆင်းတယ်ထင်တယ်ဆယ်မိုင်မှတ်တိုင်မှာဆင်းပြီးတော့တပုံတပုံတိုက်ကိုသွားတယ်အဲ့တပုံနာမည်ပါလဲမိနေပြီရောဂျောင်းဝင်းတက်တာ3ရက်3လဟုတ်ပါ3နှစ်လောက်ရှိပြီဆိုတော့ရွှေရွှေနာတပုံတိုက်လေတင်ကီရွှေလာဟုတ်တယ်အဲ့ဒါထင်တယ်ဒုက္ခအဲ့မှာတပုံရိုက်တယ်တပုံရိုက်တော့ကြိုက်တယ်ကြိုက်တယ်ဆိုတာနည်းနည်းကသူ့ဥစ္စာတပုံရိုက်တဲ့ဥစ္စာနည်းနည်းဖြူပေးရတယ်နည်းကွာလို့ဖြူရတယ်နည်းနည်းလင်းပေးရဖြူပေးရဆိုအဲ့သူ့အမရိုက်တဲ့တပုံကိုလည်းကြိုက်သွားတယ်ကြိုက်တယ်အဲ့ကနေပြီးတော့ကျမ်းသာရိယာကိုသွားတယ်ကျမ်းသာရိယာမှာလည်းအေးဆေးပါပဲအနည်းကလူလဲရိုင်းမများဘူးပြီးတော့အဲ့ကနေပြီးတော့ကိုတက်မဲ့ဌာနရှိကိုသွားရတယ်ထင်တယ်အဲ့လောပေါ့နော်လောမိချာကိုသွားရတယ်သွားရတဲ့အချိန်မှာဘာနဲ့တော့မှမသိဘူး။ဟာအဝေးကြီးပဲလမ်းလျှောက်ရမှာလားပေါ့အဲ့လိုလို့တော့ဘတ်စကားပြန်စီးရဲ့အဲ့ဒီចောင်းသားကြီးရထဲကနေဘတ်စကားဆီကចောင်းတွဲမှာစီးမယ်ဆိုရင် free စီးရရောအဲ့ဒါကိုအဲ့ဒီကပထမဆုံးစတက်ပထမဆုံးအဲ့တော့မှရောက်တာဆိုတော့မသိဘူးကားကြီးလည်းထည့်ပြီးစီး။ကားကြီးလည်းစီးပြီးထည့်စီးရဲ့အဲ့နဲ့ဆက်အဲ့မှာပြန်စင်းပြီးရောလောမှာလောကိုသွားရဲ့ပေါ့နော်လောမီတာကိုသွားပြီးရောအဲ့မှာဒီမတို့ကဖက်စီရစတတ်မယ်ဆိုရင်အီကိုယူမာလောမာအောင်မအဲမင်းဟောပေါ့နော်အီကိုယူမာလာဘစ်စနက်လာမတည်ဟာအောင်နောက်တရားကြောင်းကုန်ပြီစာနဲ့တော်တော်ဝေးနေအဲခွဲရအဘာယူမာလဲအဖောင်အမထပ်ပြီးတော့ဖောင်ခွဲရရပေါ့အဲခွဲပြီးတော့ပြန်မယ်ပေါ့နော်ပြန်တော့အဲ့မှာကားမှတ်တိုင်နေမှာလေတကုံတက္ကသိုလ်ရဲ့ signature အတုတ်တွေပေါ့နော်တွေ့ပြီအဲ့မှာတွေ့ပြီတွေ့တော့စားကျင်တယ်မင်းကလေးဆိုကြိုက်တယ်လေအဲ့လိုမျိုးအတုတ်အဆက်တွေဆိုစားကျင်ဒါပေမဲ့အဲ့လိုမျိုးဆယ်ရန်ကလာအဲ့မှာအပြင်းနေမထွက်ဘူးလေအဲ့လိုအဘက်တွေလည်းမရောက်ဘူးတော့လေတန်ပါမလားပေါ့နော်ဟဲ့ဒါတွေကတန်ရဲ့လားဆိုပြီးတော့နည်းနည်းတော့တွေးမိရယ်ပေါ့နော်ဒါပေမဲ့စားကျင်တာနဲ့အာစားမယ်ကွာဆိုပြီးအနေဝဲတယ်ဝဲချလာတယ်ဝဲချလာအင်းရောက်တော့စားအဲ့တော့တော်တော်ကောင်းတယ်အမှန်တည်းပဲပထမဆုံးဆက်ဆက်ရောက်တဲ့တက္ကသိုလ်ဆက်ဆက်ရောက်တဲ့နေ့မှနေမယ်အဲ့ရဲ့စုံနေချာအတုတ်တွေကိုဆွဲလန်းသွားတယ်ကြိုက်သွားတယ်အာစားတယ်အာနဲ့ပထမဆုံးနေအဲ့လိုမျိုးတက္ကသိုလ်သွားရတာပင်မန်းတယ်ဘလို့ခံစားရတယ်ပင်မနဲ့အဝေးကစီးရတယ်ပင်အလိုနေပူချက်တဲ့ဤထဲမှာဟိုရှောက်တီရှောင်းနဲ့ရှောက်ရတာပြင်မနဲ့လို့ခံစားရတယ်ပြင်တစ်ချက်တွေးမိတာပေါ့နော်ဟာကြောက်တက်ရင်ဦးနေတနည်းတနည်းတနည်းနဲ့တနည်းသွားချင်းဘလို့သွားပါမလဲပေါ့ဝေးပဲငါဘလို့သွားရမလဲကားစီးရမှာလားကားစီးရင်လည်းကားကနေကုန်ပါပြီပေါ့အဲ့လိုမျိုးပေါ့တွေးမိရယ်ပေါ့နော်အဲ့ဒီတက္ကသိုလ်တက္ကသိုလ်ဒီလိုတော်ကြီးရဲ့အကြောင်းကြီးကိုတက်ရတာတက်နောက်နာမရပါဘူးပေါ့နော်ပျော်ခဲ့ရတယ်ငိုခဲ့ရတယ်ပျော်စရာကြီးပါကျောင်းသားဘဝလေခုသာပြန်ပြီးတော့အရင်လိုခေတ်ကာလကြီးမှာပေါ့နော်အရင်လိုခင်မျိုးနဲ့သာပြန်တွေးခွင့်ရအောင်မယ်ဆိုရင်ဒီထပ်ပို့ပြီးတော့ဖယုတ်ကြခဲ့အောင်မှာလို့ကိုထင်နေတန်ငယ်ချင်းနေနဲ့ကိုရဲ့ဖွေသားနေနဲ့ပေါ့နော်